Hi အားလုံးပဲမင်္ဂလာပါခင်ဗျာခုဗီဒီယိုလေးကတော့ရဲဘော် channel တင်ဆက်ထားတယ်ပေါ့နော်ဒီကိုရဲ့ online ဘတ်တော်သားတွေပေါ့နော်စကားဖမ်းမိသွားတယ်ဆိုရင်ဘယ်လိုမျိုးရေးရဲဆက်ဆက်လုပ်လဲဆိုရင် video file အဲအကြောင်းအရာလေးရယ်တခြားအကြောင်းအရာလေးကျွန်တော်ကြည့်ရန်ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်အရင်ဆုံးဒီခေတ်တက်ကတင်ဆက်ထားတယ်ပေါ့နော် main online ကိုဖမ်းစည်းဖို့ပေါ့နော်ဒီဖမ်းဝရမ်းထုတ်ထားတယ်ဆိုရင်တရင်လေးတစ်ချက်ကြည့်လောက်နော်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့ရခိုင်ပြည်နယ်ကရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကတရားစွဲဆိုထားမှုအပေါ်ဂမ်ဘီယာဘက်ကနေနိုင်ငံ9ခုကိုပါဝင်ခွင့်ပြုလိုက်တယ်လို့အပြည်ပြည်ဆိုင်ရာတရားရုံး ICJ ကကြေညာလိုက်ပါတယ်။တရားလို့ဂမ်ဘီယာနိုင်ငံဘက်ကနေကနေဒါ၊ဒိန်းမတ်၊ပြင်သစ်၊ဂျာမနီ၊နယ်သာလန်၊ဘရိတိန်နဲ့မော်ဒိုက်စတဲ့နိုင်ငံ9ခုကိုပါဝင်ခွင့်ပြုလိုက်တယ်လို့ ICJ တရားရုံးကဇွန်လ3ရက်နေ့ဖြစ်တဲ့မနေ့ကပဲထုတ်ပြန်လိုက်တာပါ။မြန်မာနိုင်ငံမှာရှိတဲ့လူနည်းစုမွတ်စလင်အုပ်စုဖြစ်တဲ့ရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုကျူးလွန်နေဆိုပြီးဂမ်ဘီယာနိုင်ငံကကမ္ဘာတရားရုံး ICJ မှာမြန်မာနိုင်ငံကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်။အဲဒီလိုတရားစွဲဆိုမှုမှာဂမ်ဘီယာဘက်ကနေပါဝင်ခွင့်ပေးဖို့တခြားနိုင်ငံတွေကပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလကပဲကမ္ဘာတရားရုံး ICJ မှာတောင်းဆိုခဲ့ကြပါတယ်။အခုတော့ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကတရားစွဲဆိုထားတဲ့အမှုပေါ်ဂမ်ဘီယာဘက်ကနေနိုင်ငံ9ခုကိုပါဝင်ခွင့်ပြုလိုက်တယ်လို့မနေ့ကပဲကမ္ဘာတရားရုံး ICJ ကကြေညာလိုက်ပါတယ်ခင်ဗျ။ Okay ဒါတော့နော်ဒီမြန်မာပြည်ကိုဒီလူမျိုးတုံးတပ်မှုနဲ့တရားစွဲထားတဲ့အမှုပေါ်နော်ဒါထပ်ပြီးတော့နိုင်ငံဆက်တိုးလာဆိုတွေ့ရဖြစ်ပါတယ်နော်။အဲ့တော့ဒီဘက်မှာလည်းဘလောက်ထိပေါ်နော်မင်းအောင်လာရက်ဆက်လဲဆိုတော့တစ်ချက်တော့သွားကြည့်လာပါနော်။အလုံးကျွန်တော်တို့မြန်မာနိုင်ငံတိုင်းနိုင်ငံလုံးမှာရှိတဲ့ကျွန်တော်တို့ရဲ့ယသပြည်သူတွေမိဘပြည်သူတွေအကုန်လုံးနဲ့ဘာသာရေးခေါင်းဆောင်ဝေပါမချမ်းလိုင်စင်ရလူသက်သမားတွေလို့ရေးဆက်ဆက်ညှင်းမှန်းနှိမ့်ဆက်တက်ဖြတ်နေတဲ့အကြမ်းမဲ့စစ်တပ်ဒီကြောင်းတွေကိုကျွန်တော်နေ့စဉ်ရက်ဆက်ပြောဆိုနေတာဘာတွေကနေ့စဉ်ရက်ဆက်ဖြစ်နေလဲကျွန်တော်တို့နိုင်ငံအာဏာသိမ်းပြီးတဲ့3နှစ်ကျော်ကာလအတွင်းမှာပို့ပြီးတော့ဆိုးရတဲ့အခြေအနေတွေကိုကျွန်တော်တို့လက်လက်မဲ့ပြည်သူတွေခံစားနေရတယ်လို့တိုင်းသားညီကိုမောင်မတွေအပြင်ကိုဆိုရင်ကျွန်တော်တို့ရဲ့ဘာသာရေးခေါင်းဆောင်တွေပါအဲ့ဒီညီမနှိမ့်ချက်မှုဂျာရယ်အနေနဲ့ကြောင်းဒါပြီဒီကနေ့မှာကျွန်တော်ထူးထူးခြားခြားပြောချင်တာကအကမ္ဘာလုံးဆိုင်ရာ UNHRC ရဲ့ဝန်ထမ်းတဦးကိုညီမနှိမ့်ချက်တပ်ဖြတ်ခဲ့တဲ့ကြောင်းဆိုတော့ကျွန်တော်တို့နိုင်ငံတွင်းမှာကျွန်တော်တို့ရဲ့ယသပြည်သူတွေဘလောက်တောင်ခေါင်းစဉ်မဲ့ညီမနှိမ့်ချက်ခံရလဲဒီကနေ့ကျွန်တော်တို့ထပ်ပြီးတော့မနှိမ့်ချက်ကြားလိုက်ဒီမှာ ISRC ဝန်ထမ်းတဦးကိုအကြမ်းဖက်ဖက်စစ်တပ်နဲ့ရခိုင်ပြည်နယ်တွင်းမှာရှိတဲ့တင်တန်းစင်ဂါဇာမွတ်စလင်ခွေးတွေကရေစစ်ညင်မနေစာကိုလုံးကိုရိုက်နေဒေဘီနေမှာအညုံမဲ့ဆွဲပြီးတော့ရစရာမရှိဘူးလုံးရက်ကအငံတွင်းမှာရှိတဲ့ကျွန်တော်တို့ပြည်သူတွေကိုလုံနေဒါကသူတို့ကခေါင်းစဉ်မဲ့လုံနေတယ်ကျွန်တော်ရဲ့မိဘတွေအခုဆိုရင်ကမ္ဘာကတိမဲ့ပြုတ်ထားတဲ့ UN ကဝန်ထမ်းတဦးကိုပါတို့နေပြီ။ UN is a scene. ဘာရောမှရှိတယ်။တိုင်းဘာပြောလဲဆိုတော့ကျွန်တော်တို့ပြားလုံးငါဆိုင်အတူတည်ကြ။ဟုတ်။အဲ့ဒီဖြစ်စဉ်ကရခိုင်ပြည်ဘူးသီးရောင်တိုက်ပွဲအတွင်းမှာဝီရံမြို့မှာသွာလာနေတဲ့ UNHRC ကအသက်50ကျော်ဦးကျော်မောင်ကိုလမ်းပေါ်မှာတွေဖမ်းဆီးသွားတာ။ဟုတ်။ကျွန်တော်ရသပြည်သူလို့လမ်းပေါ်မှာသွာလာနေတဲ့သူကျွန်တော်တို့ကကျွန်တော်တို့နိုင်ငံအတွင်းမှာဘာလာလှုပ်ရှားနေတာတော့မှလုံခြုံတဲ့အခြေအနေကိုဒီကနေ့ထပ်ပြီးတော့မိမောင်းထုတ်ပြလိုက်အစစ်တပ်ရဲ့ရုပ်မှရိုင်းဆိုင်မှုဒါတွေကကျွန်တော်တို့သိရတဲ့အကြောင်းရင်းတွေပဲရှိတယ်ကျွန်တော်တို့မသိရတဲ့အကြောင်းရင်းတွေမှာကျွန်တော်တို့လူငယ်တွေအမြောင်အများညီမနှိမ့်ဆက်ခံနေရတာတွေရှိနေတယ်ဟုတ်ပြီအတိမပြည့် UNHRC ရဲ့ဝန်ထမ်းတဦးကိုလုတ်ခဲ့တဲ့သူဟာဂျမဖက်စစ်တပ်နဲ့ရခိုင်ပြည်နယ်မှာတင်တဲ့ကိုမနေ့တနေ့ကမှစင်ထားတဲ့စစ်သွေးကြွမွတ်စလင်တွေဖြစ်ကျွန်တော်မွတ်စလင်အကုန်လုံးကိုကျွန်တော်ပြောဆုံးကျွန်တော်တို့ဟာဗုဒ္ဓဘာသာဝင်တွေခရစ်ယာန်တွေပြီးွားရင်ဟိန္ဒူတွေမွတ်စလင်တွေအားလုံးကိုကျွန်တော်တို့အလေးတစားရှိဘာဖြစ်လို့လဲကျွန်တော်တို့ကဖက်ဒရယ်နိုင်ငံတော်တာချင်ကျွန်တော်တို့ကပြင်ပြိုးတိုးတက်တဲ့ဒီမိုကရေစီတာချင်ဆိုတော့ဘာသာရေးနဲ့ပတ်သက်ပြီးတော့ကျမဖက်စစ်တက်ရဲ့အကဲကိုဘောင်ချင်းချင်းမှာကျွန်တော်တို့ကိုဒါကျွန်တော်တို့ပေါ့နော်ရိုးသားတဲ့ကျွန်တော်တို့ရဲ့မြန်မာသားတွေကိုဘာသာရေးနဲ့မိုင်းတိုက်လို့ကြားရခင်ဖို့ဒီကနေ့မှလည်းပဲအ UNHRC ဝန်ထမ်းတဦးကိုတပ်ဖြတ်ခဲ့တာကမွတ်စလင်အကြမ်းဖက်လက်နက်ဆိုတော့ DR တွေကိုတုံးပြုတ်လိုက်တာကအကြမ်းဖက်ဖက်စစ်ရခိုင်ပြည်နယ်အတွင်းမှာခုလိုမျိုးဘာသာရေးထိရှလွယ်တဲ့အချိန်
လူမျိုးရေးထိရှာလွယ်တဲ့အချိန်မှာအခုလူမျိုးလောက်ရက်ကိုရွေချက်ရှိရှိလောက်တာကျွန်တော်ရဲ့မိဘတွေရဲ့ပေါ်ရဲ့ပါဟုတ်ပြီအသက်50ကျော်ဒါလူကြီးပိုင်းရောက်နေတဲ့ဂျူအန်ကဝန်ထမ်းတူမနက်ပိုင်း7နာရီဝင်းကျင်မှာအဲ့ဒီလမ်းမထပ်မှာပဲဖမ်းဆီးခံရတယ်ပြီးတော့ဖမ်းဆီးခံရပြီးတော့ညနေပိုင်းအထိတောက်ချောက်သူ့ကိုမလာနဲ့ညင်မနေဆက်ခဲ့တကောလုံးမှရစရာမရှိတော့မဲပေါ့သူရစရနော်ခဏကအတွင်းထဲမှာတွင်းကြည့်တန်ရပြီအတူရဲ့ကလီစာတွေဘာတွေပြတ်သွားလဲကျွန်တော်မသိလိုက်ဆိုတော့ तू ပြန်ပြော तू ဒါပေါ်တော့ तू နီးစက်တဲ့ तू ရဲ့မိတ်ဆွေတွေပြန်ရောက်လာတဲ့အချိန်တက်ရှိပြီသူ့ဝင်မယ် तू ဒီမလဲနိုင်တော့တဲ့အချိန်ကျွန်တော်ရဲ့မိဘနိုင်ငံလေးစဉ်းစားမိမြန်မာနိုင်ငံလုံးမှာအခုလိုမျိုးခေါင်းစဉ်မဲ့တို့ရက်နေတဲ့အချိန်ပတ်စစ်ခွေကျွန်တော်အိမ်ကိုပြန်ရောက်လာတဲ့အချိန်မှာအသက်တောင်မှရုံးကန်ပြီးရှူနေရတဲ့အသက်50ကျော်လူကြီးတယောက်ဒီတော့ညနေ6နာရီမှာသူတက်ပြီးဆုံးခဲ့ဟုတ်အခုပြက်ပြက်ကိုဘသူကတာဝန်ယူမှာလဲဘသူကတာဝန်ထက်ဒီအချမ်းမဲ့ဖက်စစ်တက်ကိုကျွန်တော်တို့ UNHRC ကပြီးတော့ UN အတိုင်းဝိုင်းကကမ္ဘာတုံးလကမ္ဘာကကျွန်တော်တို့ American UK ပြီးတော့အခြားသောအရောပနိုင်ငံတွေကဒီပေါ်မှာဘလို့တုံ့ပြန်မလဲဆိုတာကိုရှုံချယုံနဲ့မပြီးဘူးဆိုတဲ့အကြောင်းကိုကျွန်တော်ကအထူးဒီစက်ပြောဆိုကြည့်တယ်ကျွန်တော်စားနေပြောချင်တာကဒီလိုမျိုးညီမနှိမ့်ဆန်မှုမြင်းကျန်အကြောင်းကိုကျွန်တော်ထပ်ပြီးတော့မြင်းကျန်မှာဒါပေါ့နော်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုကိုညီထောက်ပံ့ပါတယ်ဆိုတဲ့အရသာပြည်သူတအူးကိုဆွဆွဲချက်တစ်ခုတည်းနဲ့မြင်းချန်မြို့မှာရှိတဲ့အချင်းထောင်ကိုအချမ်းမဲ့ဖက်စစ်တက်တွေကသူ့ကိုဖမ်းဆီးခေါ်ဆောင်သွားတယ်သူကိုနဲ့ကျွန်တော်တို့ဓာတ်ရဲသတင်းပို့ခဲ့တာကျွန်တော်ပြီးပါဒါတကယ်ပြင်းဒီအကြောင်းကိုကျွန်တော်အသေးစိတ်နောက်ထပ်ဗီဒီယိုတစ်ခုကိုကျွန်တော်တေချာလေးပြပြပေးပါဟုတ်ပြန်ပြန်အဖြစ်ကိုကျွန်တော်ဒီနေ့ကျွန်တော်ရဲ့မိဘရေဘော်ရေဖက်တွေတည်အောင်ပြပြမယ်အဲ့ဒီပြပြနေတဲ့အကြောင်းအရာတွေကလည်းသတိထားဆင်ခြင်ဖို့ကျွန်တော်တို့ကမြန်မာနိုင်ငံတဝန်းလုံးမှာဘယ်နေရာမှာလုံခြုံမှုမရှိဘူးဆိုတာကိုကျွန်တော်တို့တူးချင်းစီတိုင်းသိရှိဖို့ပြီးတော့တူးနဲ့တူးပူညီရိုင်းမင်းဖို့ကိုကျွန်တော်ပြောဆိုနေဟုတ်ပြီအဲ့ဒီမြင်းကြံမှာပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုကူညီပါတယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးထိမ့်သိမ်းခံရတဲ့သူဟာအဲ့ဒီအချင်းတောင်ဒီစစ်ကြောရေးကိုသူကြောက်သွားတယ်စစ်ကြောရေးကိုရောက်တဲ့အချိန်မှာသူ့အရှိမရောက်နေတဲ့လူငယ်အများပြောက်သူတွေ့ခဲ့ကိုရှမ်းလေးအဲ့ဒါလေးကိုကိုရှမ်းလေးပြောပြပါစို့ကျွန်တော်ဒီကနေ့အနေနဲ့ပြောပြဟုတ်အဲ့ဒီကျွန်တော်သူ့ရှေ့မှာရောက်နေတဲ့ရွာသူရွာသားတွေကလည်းပဲအဲ့လိုခေါင်းစဉ်အမျိုးမျိုးနဲ့ဖန်စီနှိမ့်ဆက်ငွေညှစ်နေတယ်ပြီးတော့ကျွန်တော်တို့ဒီညီမနှိမ့်ဆက်တဲ့ကျင်းတောင်လေးကိုရောက်တဲ့အချိန်မှာသူတို့အကုန်လုံးကိုပွေးလို့နွားလို့နှိမ့်ဆက်ခဲ့တဲ့အကြောင်းနောက်ဆုံးမှာအဲ့ဒီသူ့အနီးနားကသူ့အနီးနားကတော့အခြားရွာနေတော့ဖန်စီတားတယ်ကျွန်တော်တို့အရသာပြည်သူတို့အသေးလူမျောပါအချိန်တွေကိုရောက်သွားပါတော့ရပြီပါတော့ပြောသူပြောတဲ့အချိန်ကျွန်တော်ချက်သိမ်းတော့သူ့ရဲ့အဆုတ်ကွာလူညီမဖြစ်နေဘလောက်တောင်ချိန်ထားလဲအဆုတ်ကကွာနေပြီတနည်းကုန်ချက်နှိမ့်ဆက်နှိမ့်စင်ရက်ဆက်နှိမ့်ဆက်နေတဲ့အချိန်မှာရေအရန်တောက်ချင်လို့တေကန်နှိရေတောင်းတောက်တာဗျာအဲ့ဒီမှာအချက်မဲ့ဖက်စစ်ခွေးတွေကဘာလာပြောလဲသိလားကျွန်တော်ညီမထောင်ထဲမှာရှိတဲ့လူတွေအကုန်လုံးမတက်ရက်အကုန်လုံးကမနိုင်နိုင်လေးနဲ့သူတို့ခြေောက်ပေါ်မှာတော့သူတို့မနေမတက်ရက်ကြတဲ့အဖြစ်ပြကျွန်တော်ရဲ့မိဘတွေမျက်လုံးလေးထဲမှာမြင်ကြည့်ပေးပါအကုန်လုံးမတက်ရက်ခိုင်းပြီးတော့မလုပ်တယ်ထင်လဲမိဘမတက်ရက်ထားတဲ့သူတွေအကုန်လုံးကိုဘောင်းမီချုပ်ခိုင်းပြီးတော့သေးပေါက်ခိုင်းတယ်သေးပေါက်ခိုင်းပြီးတော့ခုနကတော့အသေးလူမျိုးပါအဆုတ်ကွာနေတဲ့ညီမနှိမ့်ဆက်ခံထားရတဲ့ကျွန်တော်တို့ရဲ့မြင်းချံကရွာတရွာလို့ပဲကျွန်တော်ပြောပြရစီရွာနာမည်ကိုကျွန်တော်မထည့်ဘာဖြစ်လို့လဲရွာနာမည်ထည့်ရင်ကျွန်တော်တို့ရွာသူရွာသားတွေထိကြိုက်ရမှာတေကန်ကြီးတောင်းတောက်တဲ့သူကိုကြံတဲ့ဖန်စီခံထားတဲ့သူရဲ့အကုန်လုံးကိုမင်းတို့အဲ့ဒီပါစက်ထဲကိုမင်းတို့အခုတေးပေါက်ထဲဆိုမတရားဖန်စီတေးမပေါက်တဲ့သူတွေအကုန်လုံးရဲ့အင်္ဂါပစ္စည်းတွေပေါ့အင်္ဂါပေါ့ယောက်ျားအင်္ဂါဆိုယောက်ျားအင်္ဂါတွေအကုန်လုံးကိုဖျက်ဆီးမယ်ဖျက်ပြစ်မယ်ဆိုတာချင်းချောက်အတကယ်ဖြစ်ရင်တကယ်ဖြစ်မှာကျွန်တော်ပြောနေဆိုတော့ကြံတဲ့သူတွေကလည်းတောက်တာပေါ့အဲ့သူတို့ခိုင်းတဲ့အတိုင်းလုံလိုက်ရတယ်လို့ပဲကျွန်တော်ဆိုပြတယ်။ဟုတ်ပြီ။ဒီကနေ့လူတယောက်ကျွန်တော်တို့မိဘပြည်သူတွေတစ်ခါလုံးမှရှိတယ်ကျွန်တော်တို့ရဲ့ညီကိုတွေ။ကျွန်တော်တို့ရေလေးတစ်ခွက်တောက်ဖို့အတွက်ကျွန်တော်တို့အခုအချိန်မှမခဲရင်ဘူး။ဒါပေမဲ့ကျွန်တော်တို့မသိတဲ့နေရာတွေမှာရေလေးတစ်ခွက်မပြောနဲ့ရေတမုံတောက်ဖို့တောင်မှအဲ့လိုမျိုးနှိမ့်ဆက်ခံရတာ။ဒီကနေ့လေးရေတောက်ခိုင်းရေတောက်ချင်လို့ဂျီလီနဲ့တိုက်ပါလို့ကုညီတောင်းတာတောင်မှထောင်ထဲမှရှိတဲ့သူတွေကိုချင်းချောက်ပြီးတော့အဲ့ဒီကြီးတောက်ချင်းတဲ့ပါစပ်သေးကိုတင်ငယ်ရေအောက်ခိုင်းခဲ့မြင်းချံမှာတကယ်ဖြစ်သွားတယ်ကျွန်တော်ပြီးပါတော့ရစ်ဆက်နော်
အဲ့ဒီနေ့မှာပဲတည်ဆုံးခဲ့ရအဲ့တော့တည်ဆုံးသွားပြီတည်ဆုံးသွားတဲ့အချိန်မှာခေါင်းထဲမှာရှိတဲ့သူတွေအရန်ကိုဝန်းနေဒါပေမဲ့သူတို့ကလည်းဘယ်နည်းဘယ်အချိန်ဘယ်ကာလမှာတည်မလဲဆိုတာသူတို့ကိုယ်နိုင်လဲအမှမခံနိုင်တဲ့အချိန်လေးဟုတ်တည်သွားတဲ့အကြောင်းကိုကျွန်တော်တို့လှမ်းអော်ပြီးတော့ထောင်ထဲကနေပြီးတော့အင်းမနေဆက်ထားတဲ့သူတို့ရဲ့တိုက်ချင်းချင်းပေါင်နေရနေပြီးတော့တန်းပြီးတော့သူတို့တွေအံပြုတ်တယ်ပြင်ကလူအဲ့တော့ကျမ်းမဖက်စစ်အောက်မှာလှုပ်နေတဲ့စစ်ကြုံစစ်ခွေးတွေအဲ့ဒီသူကိုချက်ချင်းလာမခေါ်ဘူးချက်ချင်းလာမခေါ်ဘူးအေးဆက်တောင်းတင်းပြီးတော့မှဒါခေါ်ဒါခေါ်ဒါတော့မှအဲ့ဒီမင်းတို့လူတွေကိုမင်းတို့ပဲချွေဆိုပြီးသူမတိုင်းအပြင်ရောက်တဲ့အချိန်မှာဘက်ဖုန်းနဲ့កော်ပြီးတော့အဲ့ဒီအချင်းထောင်ရဲ့အိမ်သာတွင်းပင်းနာမှာပဲဘက်ဖုန်းနဲ့កော်ပြီးတော့မြုပ်ခဲ့တာကျွန်တော်ရဲ့မိပါတယ်โอเคเนี่ยเราอยู่เสร็จแล้วเนาะจนตะแกဖြစ်အမှန်ကိုပြောနေတာဒါကျွန်တော်အနေချင်းပဲပြောတာကျွန်တော်သတင်းပို့တယ်ကျွန်တော်ရဲ့ညီကိုလည်းအရင်ကြီးစုတယ်ကျွန်တော်တို့အခုချင်းနေကျွန်တော်တို့နိုင်ငံမိပင်လက်ကြားတွေကိုရောက်ရှိနေတဲ့အချိန်ကျွန်တော်တို့ပြည်သူတွေအားလုံးရလက်နက်မဲ့ပြည်သူတွေပေါ့ပူရမဲ့အချိန်တွေဒီချွေຫນွေကိုကျွန်တော်တို့ကအခုတုံးတိကျော်ကာလာတွင်းမှာခန်းစားနေရတယ်လို့အချိန်တော့ကလည်းပဲနှစ်ပေါင်း80ကျော်ကြာဘူချဆိုးမှုအုတ်ချုပ်ချဲလဲခဲ့တဲ့အချမ်းမဲ့ဖက်စစ်ရဲ့ဇိုက်တွေကိုဒီငွေချင်းဒီပြင်ရတာဒါကြောင့်လဲပဲဒီဖက်စစ်ခွေးတွေကိုကျွန်တော်တို့လုံးဝကိုလုံမပေးနိုင်ဟုတ်ပြီညီမနေဆက်မှုအကြောင်းတွေကျွန်တော်စက်ပြီးတော့ကျွန်တော်လင်းတင်းတဲ့ခြင်းညာတင်ပြဖို့အစီအစဉ်လေးရှိနေနောက်ထပ်တင်ဖို့ကြည့်ရအောင်အဲ့ဒါကတော့အားလုံးရဲ့မေတ္တာကိုခံယူထားတယ်ပြောမယ်ဘလို့မေတ္တာမျိုးလဲဆိုတာဟုတ်သူ့ရဲ့ဝင်းလေးကျမဖက်စစ်တက်ရစကောင်းဆောင်ဂျပူရဲ့မွေးနေ့မှာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေ surprise တိုက်လိုက်ကျွန်တော်ဒီအကြောင်းတွေကိုအခြားသော social စာမျက်နှာပေါ်မှာတော့မြင်ရမှာဘာဖြစ်လို့လဲဆိုတော့အာတိုက်ပွဲသတင်းတွေအမျိုးသိမ်းတိုက်ပွဲသတင်းတွေအာလက်နက်ရတဲ့အကြောင်းတွေပဲကြားရမှာဟုတ်ပြီကျွန်တော်တို့လာရှိုးမျိုးသိမ်းတိုက်ပွဲကိုဆင်နွှဲခဲ့တဲ့နောက်ပွဲရလှုပ်ဝက်ချက်ကိုကျွန်တော်အခုပြောနေတာကျွန်တော်ဒီပါကျွန်တော်တို့ဟာလာရှိုးမျိုးသိမ်းတိုက်ပွဲကိုစတင်ဆင်နွှဲခဲ့တာကအကျမ်းမဲ့ဖက်စစ်ခွေဂျပူရဲ့မွေးနေ့မှာစတိုက်လာချိုတိုင်အောင်ချင်းကိုစိုးရမယ်လို့ကျွန်တော်ပြောပြီးသားအဲ့ဒီတိုက်ပွဲမှာလည်း MNDAA ဥဆောင်ပြီးတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကြီးမားတဲ့စစ်စင်ရေးကြီးကိုဆွံ့နှဲနေတာပါကျွန်တော်တို့ရသပြည်သူတွေကိုလက်ရှိချိန်မှာကျမ်းဖက်စစ်တပ်ကလာချိုမြို့တွင်းကနေလို့အပြင်ထွက်ခွင့်မပေးထားဘူးပြီးတော့အခြားသောကျွန်တော်တို့လမ်းမဆက်တော်ရေးတွေကိုဖျက်တောက်ထားတာကိုလည်းကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြပြီးဖြစ်တယ်ပြီးတော့ဆက်တော်ရေးကျွန်တော်တို့ဖုန်းလိုင်းတော်ကောင်းပါဗျာအထူးကြတာတစ်ခုပြောပါမယ်သူတို့ရဲ့ mind ဖုန်းကိုတော့သူတို့တွေကလိုင်းတွင်ထားတယ်လို့ကျွန်တော်ဒီကနေ့တင်ပြောတဲ့အချိန်နောက်ဆုံးမှကျွန်တော်ရရှိထားပါမိုင်းတဲ့ဖုန်းကိုရရှိတဲ့ drain မိုင်းတဲ့ဖုန်းကိုကျွန်တော်တို့ internet တွေကျွန်တော်ဖုန်းလိုင်းတွေမဖြတ်ဘူးဆိုတာလေအကြမ်းမဲ့ဖက်စစ်တပ်ရဲ့ရုပ်မာတဲ့ဒါပေါ့ plan ဘူးအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီသကောင်ရဲ့တပ်ဖွဲ့ဝင်တွေဒီမိုင်းတဲ့ကိုအသုံးပြုပြီးတော့ဆက်စစ်ရေးဆိုင်ရာလှုပ်ဝက်ချက်တွေကိုပြောမယ်ဆိုရင်မိုင်းတဲ့ကသူတို့လက်ထဲမှာဟုတ်ပြတာကိုလည်းရုပ်ဝက်ရပ်ပတ်တွေသတိပြုစင်ကြင်ဖို့ကျွန်တော်ဆက်လက်တင်ပြချင်ဖြစ်တယ်ဒါပေမဲ့သူတို့တွေဘလိုမျိုးပဲပြင်ဆင်ပါစေသူတို့တွေဘလိုမျိုးပဲခုခံပါစေအဲ့ဒီ last show ကိုကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့အလံတော်ကိုကျွန်တော်တို့ site ထူသွားမှာကျွန်တော်တို့ပြောပြီးသားမြောက်ပိုင်းမှတီမန်လေးတီရှမ်းမန်းစစ်စင်ကြီးဘတော်မနောက်ပြန်စုပ်နောက်ပြန်တဲ့မှာဟုတ်ပြီဒီကြောင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေလည်းသတင်းတွေကေအောင်ပွဲတွေကိုကြားနေရမှာဖြစ်ပြီဟုတ်ပြီနောက်တဲ့သတင်းတစ်ပုဒ်ကိုပြောချင်တယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ပြည်သူတွေနဲ့ရဲဘော်ရဲဘက်တွေကြားချင်နေတဲ့ဝင်းရင်ပြစ်လေရင်ပြစ်လက်သက်ကြည့်ကြတာလည်းအကြောင်းဒီလက်နဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာကဒီလက်နဲ့ကိုကျွန်တော်တို့ဘလို့အသုံးပြုမလဲပြီးတော့ဒီလက်နဲ့ချက် damage ကဘလို့ damage ပြောတယ်ပြီးတော့ဒီလက်နဲ့ကဘလောက်တိကြည့်အားရှိလဲပြီးတော့အကွာအဝေးဘလောက်တိကျွန်တော်အသုံးပြုနိုင်လဲဆိုတာအရေးကြီးတဲ့အချက်မဟုတ်လို့ဘောတော့အချိုလက်နဲ့တွေကကျွန်တော်ရဲဘော်တွေနဲ့စိတ်မှာဟုတ်ပြီ38မမဝင်ပြစ်လင်းပြစ်လက်နဲ့ကြည့်အဲ့ဒီလက်နဲ့ကြည့်နှစ်လက်ကိုကျွန်တော်တို့ရရှိထားတာဟုတ်ဒါကကျွန်တော်တို့အရန်ကိုအရေးကြီးတယ်ကျွန်တော်တို့စစ်စင်ရေးတွေမှာတကယ်လက်တွေပြန်လဲအသုံးပြုမယ်လက်နဲ့မှုလို့ကျွန်တော်ပြောမှာပါဟုတ်ပြီအဲ့ဒီလက်နဲ့ကိုထုတ်လုပ်ထားတဲ့နိုင်ငံကဖုံးစံအတိုင်းပဲပေါ့ဗျာ mainly China သူ့ရဲ့ပြောင်းအချင်းက38ဒီကရင်သူတမနစ်တွင်းမှာပြစ်ခတ်နိုင်တဲ့ကြည်ရန်ကိုအောက်ဒါကြောင့်ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေလိုအပ်နေတဲ့လက်နက်လို့ပြောတာတမနစ်တွင်းမှာကျွန်တော်တို့ကြည်ပေါင်း320ခန့်နေပြီးတော့360တွင်းမှာပြစ်ခတ်နိုင်တာတမနစ်တွင်းမှာเนาะကျွန်တော်ရေးပြီးပါတယ်သူရဲ့လေးချိန်က2800ကီလိုဟုတ်ပြီကျွန်တော်တို့သူ့ရဲ့ပြစ်ခတ်နိုင်တဲ့အကွာဝေးကိုကြည့်အောင်အကွာဝေးအဖြစ်ကျွန်တော်တို့ငားမိုင်အကျော်အကွာဝေးတိတက်ခတ်နိုင်တယ်အမှန်တော့ဘယ်ဝေးကသူရဲ့ဒါပေါ့တဲ့တဲ့ position ကိုပြောတာပါဘယ်ညာရိမ့်ပြီးတော့ပြစ်မယ်ဆိုရင်နှမိုင်ကျော်အကွာဝေးကိုတက်ခတ်နိုင်တယ်အရေးပါတဲ့လက်နက်မျိုးဒီလိုလက်နက်မျိုးကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့တိုင်းရင်းသားညီအစ်ကိုတွေနှစ်လက်ရရှိထားတာအ
ရှင်းမှလည်းပဲဟော်ဝေဇာလက်နက်တွေပြောရရင် 0.5 လိုမျိုးပြီးတော့ RPG 7 လိုမျိုးပြီးတော့ဟော်ဝေဇာလက်နက်တွေအပြင်ကိုကျွန်တော်တို့ကမစ်ဆိုင်းအတွက်လိုက်ပြင်နိုင်တဲ့အရင်တန်းချက်ကရင်တွေကိုပါကျွန်တော်တို့ရရှိထားတာနေထားတွေကိုကျွန်တော်ရဲ့မိဘတွေဝမ်းတာအားရအသင်းကောင်းတွေကိုတားသိပြီးဖြစ်ပါတယ်ဟုတ်ဒီကနေ့ရဲ့ကျွန်တော်ရဲ့ဒီဂုံးချုပ်ဝမ်းတာဆရာခုလည်းတက်ပြီးတော့ပြောချင်ပါတယ်အဲ့ဒါကတော့တန်ထွဲမြို့ကို A ကတိုက်ခိုက်သိမ်းပိုက်ပြီးတော့အခုအချိန်မှာထိန်းချုပ်နေပါပြီကျွန်တော်ရဲ့ပြည်ကဲနော်ဗေကောင်းပါနော်အဲ့တော့တန်တွဲမြို့အနီးမှာရှိတယ်။တမ်းမဲ့ဖက်စစ်ဂျပုရဲ့သူ့ရဲ့မိမခေါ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 ဆိုရင်တော့ကျွန်တော်ရဲ့မြို့ကပြည်သူရဲ့ရဲ့ရဲ့ပဲသိပါတယ်။သူ့နေသူ့ရဲ့မိမရဲ့ရွာမှာတောင်မှအကျံဘက်ဖက်စစ်ခွေအင်းစင်သွားပြီလို့ကျွန်တော်ဒီနေ့ရဲ့သတင်းကောင်းတွေကိုပြောဆိုခြင်းနဲ့နောက်လာတဲ့ဗီဒီယိုတွေကိုကျွန်တော်ဒီချက်ပုံအောင်ကြိုးစားနေပါတယ်။ Okay ဒါတော့ရဲ့ share လေးပြီးဖြစ်ပါတယ်နော်။အဲ့တော့ဗီဒီယိုစာဆုံးကြည့်ပြီးတော့သူပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်သတင်း2သတင်းဦးနဲ့ကျွန်တော်ထပ်ပြီးတော့ပြန်ပြီးတော့လာခဲ့ပါမယ်နော်။